တိချက်ကအဲ့ရလုလိုက်ခြင်းအဖြစ်နေဆက်မှာဟိုနေဆက်လုံခြုံရေးဥမာထိုင်းရသူရဲ့ investment အတွက်သူစိတ်ဝင်စားမှဖြစ်တဲ့အတွက်ထိုင်းနဲ့ပို့ပြီးတော့မှအကျိုးထူးတူပေါင်းလို့ရမှာဒါအာဆီယံမှာလည်းထိုင်းကနေပြီးတော့မှပြောမှဆိုရင်ဒီအာနိုင်ငံရေးဖိအားတွေကိုဂျောင်းဝင်ဆစ်ဆက်တာမျိုးပို့လောက်လာနိုင်တယ်ဆိုတော့နိုင်ငံရေးအကျိုးပိုမြတ်ထုတ်တာမျိုးသူလိုချင်ပုံရတယ်ဒါကြောင့်သူလောက်တာဖြစ်နိုင်တယ်ပြီးတော့နောက်တစ်ခုကတော့ဒီရဲ့ဟက်ကြီးဆောက်လိုက်ခြင်းအဖြစ်တက်မဟာငါရဲ့ဒီရဲ့အန်ဒီယာတော်တော်များများကဒီလွန်လွင်ပြင်ဖြစ်သွားမှာပေါ့နော်စီမံကိန်းရဒီလွန်လွင်ပြင်ဖြစ်သွားမှာဖြစ်တဲ့အတွက်အဲ့ဒီနေရာကိုသူတို့တွေကဘယ်လိုခေါ်မလဲစည်ရီဟိုရီကာတာအဖြစ်စည်ရီကိုဟိုငယ်တိုးချဲ့တဲ့သဘောပဲဟိုစစ်လက်နဲ့ဟိုတိုက်ပွဲရောဖန်တီးရမို့ရီကာတာဆောက်လိုက်လို့ရှိရင်အဲ့နေရာရီလွန်သွားလို့ရှိရင်ဟိုထိမ့်ချုပ်ပြီးသားဖြစ်သွားတာပေါ့ကရင်မြင့်ချောင်းများစောင့်ကြည့်ရေးကွန်ရက်အဖွဲ့ကပြောရေးဆိုခွင့်ရှိသူစောတာဘိုးကပြောပြသွားတာပါတန်လွင်မြစ်ပေါ်ကဟတ်ကြီးရေကာတာပြန်လဲအကောင့်ထဲပေါ်ဖို့စစ်ကောင်စီကတိုက်တွန်းနေတဲ့သတင်းတွေထွက်ပေါ်လာတဲ့အတွက်အခြေအနေတချို့ကိုသုံးသပ်သွားတာပါစီဒီဟာရကလည်းသူတို့အဲ့ဒီနေရာကိုပြန်ပြီးတော့လွှမ်းမိုးခြင်းအတွက်ဒီရေကာတာတွန်းလဲပြီးတော့တစ်ဖက်မှာလည်းနိုင်ငံကြီးအကျိုးမြတ်ထုတ်ခြင်းနဲ့ဒီရင်းနှီးမြှုပ်နှံမှုတွေကိုသူကအာဟိုနိုင်ငံကြီးကထိုင်းတို့တရုတ်တို့ကာကွယ်ပေးမှုညနာရလို့ဘုံတဲ့သူအဲ့အရောဒီ project ကိုတွန်းချင်းဖြစ်တယ်တတိယတစ်ခုကတော့ဒီရဲ့ဘယ်လိုခေါ်မလဲအာပတ်စံလို့နေတယ်ပေါ့နော်ဆိုရမှာဒီသူတို့မှာစစ်ကောင်စီမှာပတ်စံလည်းမရှိတဲ့ခါကျဒီ project အားဖြင့်သူတို့တွေဒီပတ်စံရနိုင်တယ်မျိုးရနိုင်တဲ့အားမျိုးတွေရှိတယ်ဘာကြောင့်လဲဆိုတော့အချို့တွေ contract ပုံမှာသူတို့ပတ်စံရနိုင်တယ်ဒါကြောင့်ဒီလိုရည်ရွယ်ချက်တွေနဲ့လုပ်တယ်လို့ယူဆတယ်ဒါပေမဲ့သူတို့ပြောသလိုပြည်သူလူထုအတွက်တို့တကယ်နိုင်ငံရဲ့အဲရရှိဖို့အလင်းရောင်ရရှိဖို့လက်စစ်မီလုံလောက်ရရှိဖို့အတွက်ဆိုတော့ဒါကတော့ကျွန်တော်တို့လက်မခံဘူးမြန်မာတိုင်းနိုင်ငံလုံးကပြည်သူတွေဟာဆက်အာနာရှင်စနစ်ကိုစန့်ကျင်နေကြတဲ့အတွက်ဆုံးရှုံးမှုများစွာနဲ့ရင်ဆိုင်နေကြရတဲ့အာနာသိန်းစစ်ကောင်စီတွေအနေနဲ့နိုင်ငံရေးစစ်ရေးကိစ္စရပ်တွေအရထိန်းချုပ်နိုင်ရေးကိုမိမျိုးစုံစူးစမ်းနေကြသလိုတစ်ဖက်မှာလည်းငွေကြေးလိုအပ်ချက်များစွာရှိနေတာကြောင့်တစ်ဖက်တစ်လမ်းကလည်းဝင်ငွေရရှိဖို့စူးစမ်းလာနေတာတွေတွေ့လာနေရတယ်လို့ဆိုကြပါတယ်လုံးဝလည်းမဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ဒီရှစ်ကောင်စီလက်ထက်မှာဆိုရင်အရင်မှာတည်းကဟိုကျွန်တော်တို့မြန်မာနိုင်ငံအခုကမ္ဘာမှာရဲ့လက်ရှိစွမ်းအင်ဖွင့်နေမှုရှိမဲ့ဆိုဒီ renewable energy လို့ခေါ်တဲ့ဒီ solar စွမ်းအင်တို့တခြားအာဟိုပြည်နေစွမ်းအင်မျိုးကိုအသုံးပြုနေပြီးတော့အရင်အစိုးရလက်ထက်မှာကိုလည်းကျွန်တော်တို့ဒီမြန်မာနိုင်ငံအမှာဒီ solar project တွေအချို့တော်တော်များများကအာထင်းတယ်ဘယ်လိုခေါ်မလဲဒီဟိုလီလန်အောင်ဘယ်လိုခေါ်မလဲဒီတင်တာရထားပြီးသားပေါ့နော်ဒီအလုပ်လုပ်ဖို့အတွက်ရတယ်ဒါပေမဲ့ဒီကာလမှာကျတော့အဲ့ဒီရဲ့ project တွေကိုလောအကောင့်ထဲမှာပေါ်တော့အကောင့်ထဲမှာပေါ်တော့ဘယ်နဲ့သူတို့တွေဒီတရုတ်နဲ့ပုံပြီးတော့ယင်းနည်းမျိုးနဲ့ပုံပြီးလုတ်ပြီးတော့မှဒီလိုကြီးကတာ project တွေလုတ်တယ်ဆိုတာကြောတင်တယ်တပီသူတွေရဲ့ဤရရှိမှုလိုအပ်ချက်တဲ့ဆက်စွာသူတို့ရဲ့အာနိုင်ငံရေးစစ်ရေးရဲ့လိုအပ်ချက်ရသူတို့ဒါကိုလုတ်တယ်လို့ကျွန်တော်တို့ကတော့ဟောသုံးသပ်တယ်ပေါ့နော်ပြည်သူတွေတောက်လျှောက်ကန့်ကွက်နေတဲ့တန်လွင်မြစ်ပေါ်ကဟတ်ကြီးရေကာတာစီမံကိန်းကိုဆောက်လုပ်သင့်တယ်လို့စစ်ကောင်စီဘက်ကပြောဆိုလာခြင်းကလက်စစ်တပ်အားရရှိရေးထက်စစ်ရေးဗျူဟာအရတိုက်တွန်းပြောဆိုနေခြင်းဖြစ်တယ်လို့လည်းကရင်အရက်ဘက်အဖွဲ့အစည်းတချို့ကထောက်ပြပြောဆိုထားပါတယ်ဆိုတော့ဒီလိုတနည်းပခါလက်ရှိဖြစ်နေတဲ့အခြေအနေမှာစစ်ကောင်စီမင်းအောင်လည်းဥစ္စာတဲ့စစ်ကောင်စီရဲ့ဒီဘက်ဒီဟတ်ကြီးရေကာတာကိုပြန်ပြီးတော့မှအသက်ပြေးဖို့ကျူးစားတာကအကြောင်းရင်းအများကြီးရှိနေတယ်ဒါဒီသဘောယိုးတဲ့အနေနဲ့ဒါဒီပိုကီလူမျိုးတွေကိုဒီတနကိယတီတစ်ခုလုံးကိုမီးပေးမယ်ဒီတွေကိုဟိုသူတို့ကိုမတော်လောက်အောင်သူတို့ကိုမဆန့်ကျင်အောင်လုပ်လို့တဲ့ရည်ရွယ်ချက်နဲ့များလုပ်ကြလားဆိုတော့ကျွန်တော်တို့ကတော့ဟိုတုံ့တက်တာပေါ့နော်ဘာဖြစ်လဲလဲဆိုတော့ဒီ KET နဲ့မလည်းနဲ့တိုက်တယ်အခွဲစည်းတွေအများကြီးရှိနေတယ်ဒီနေ့ကတော့ရှိကြကြမှာလေတို့ဒီစစ်တော်စီအနေတိုင်းမှုကိုတဘောမတွေ့တဲ့ဆက်ကျင်နေတဲ့အခွင့်အရေးစစ်တော်များများအတွေ့ရတယ်ပေါ့နော်ဆိုတော့ဒီရေကတာကိုအခုလက်ရှိကြလဲတက်သွင်းပြီးတော့မှတို့ဒီနေဒီအပိလင်းဆိုတဲ့အတားဒီကျွန်တော်ဒီတဘောကျိုးနဲ့ပြောတာလုံးဝမဟုတ်ဘူးနော်ဒီဟာဒီကောက်ကျစ်ဆေးလဲတဲ့နိုင်ငံရေးတောက်ွယ်ကစားကွက်ရင်းနေရှိနေတဲ့အတွက်ကျွန်တော်တို့ဒီအမြောက်လာစစ်ကောင်စီကလုပ်တဲ့ခွေချွေးလုပ်ငန်းတွေတမိုင်းကိုကြည့်လိုက်ပါနော်တမတော်ကနော်စီအနာပေးစကောင်ရှိအနာစီလုတ်တဲ့ကုပြေလုံးမှာဒီတူတူအကျိုးရှိရပင်ခုရှိခဲ့ဘူးလေတခုမှမရှိခဲ့ဘူးတနင်္ဂနွေလောက်ကိုကြည့်လိုက်တော့တခုမှမရှိခဲ့ပါဘူးတမတော်ကာဝေးအစီချုပ်ရဲ့တင်ပြချက်ကိုမေလ31ရက်နေ့ကကရင်ပြည်နယ်ခီးစဉ်အတွင်းမှာအာနာသိန်းစစ်ကောင်စီခေါင်းဆောင်က
ပြည်နယ်စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ဝင်တွေနဲ့တွဲဆုံတဲ့အခါဟတ်ကြီးရေကာတာကိုဆောက်လုပ်တင်ကြောင်းပြောဆိုခဲ့ခြင်းအပေါ်ကရင်အရပ်အဖွဲ့အစည်းတွေကထောက်ပြပြောဆိုလိုက်ခြင်းဖြစ်ပါတယ်အာဏာသိမ်းစစ်ကောင်စီကတော့နိုင်ငံတစ်ခုဖွင့်ပြတိုးတက်ရေးအတွက်လက်စစ်တအားရရှိမှု ပို့ဆောင်ရေးစနစ်ကောင်းမှုမှုစက်သွေးရေးစနစ်ကောင်းမှုမှုနဲ့လူသားအရင်းမြစ်ပေါ်ကျွေးဝမှုတွေဟာအဓိကအရေးကြီးကြောင်းလက်စစ်တအားထုတ်လုပ်ရေးနဲ့ပတ်သက်ပြီးတော့ပြည်နယ်ရဲ့လက်စစ်တအားလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်မဲ့ဖြည့်ဖြိုးမြင့်စွမ်းရင်ဖြစ်တဲ့ရေးအရင်းမြစ်တွေရှိပြီးဖြစ်ကြောင်းတန်ရွေမြစ်ပေါ်မှာတည်ဆောက်မဲ့ဟတ်ကြီးရေးအားလက်စစ်ဆက်ယုံမျိုးဟာကရင
ตัวสูเก็บไปแม่จะหาปีดูเรียดแบบย้อนสูนี้เช่นเล่าสาวนี้เช่นมีมือหอบไปเสกกังสีเรียดแบบตาพิเศษหรือยงจีจ้าจังเปลี่ยวไปเองอุ้ยใส่ลงใส่ตอนนี้เราจะมาดูดีต่อยค่ะนี่น้องเคยเดาเท่าเท่าเท่าเช่นพักกุญแจทับเสียป้าวุ้ยจีเราดูสาวอะไรเด็ดดีดีดีตัวต่อยคันนี้จีกระดาษยาตีลูกเดียร์มีอะไรก็ลู ยาวๆตัวนี้ตัวนี้ไงเดี๋ยวเขาจะแต่เมื่อดูดูเดี๋ยวป้าจูงยังน้องชิวน้องนี้ไอ้ที่ต่อยคันนี้ก็ยังสีแดงนี่อารมณ์ก็เป็นอุปุเลยนี่ปีต่อไปอุปุเลยสุดท้ายสิอันนั้นสิการเล่าเดดการที่อุปมาตัวคุ้มที่เด็กบ้านเนาะแต่ถ้าใช้ได้แล้วที่ทำอะไรดีลูกหันยืนยันสิเก็บไว้สุดท้ายกูดีสิเขาสิดีเนี่ยอะไรกันแล้วเดี๋ยววิ่งหาจีเก็บตากูตัวสามเมษาลูกก็ต้องไปยังที่ไหนกูไอ้ที่จะเทเลเนี่ย คือยูโรกูเนาะจันนโรดีดีดีบ้าเด็กโอ้ชิชิเปียเปียเอาเล่าไหนเด้ไงเยียจันนโรดีมันก็จะเส้นเลยวิโรมาโอ้โหจะเพลินเลยเนี่ยแต่เกี่ยวกับเรื่องไหนเวลาสุดาสิ่งที่จะเจอเลยแล้วก็พี่เกเรจันนโรดีเนี่ยต้องยังจันนโรดีเวลาวิโรมาดีดีพุทธศาสนาถ้ากูต้องเรียนทัศน์วิโรมามูดีเรื่องเรื่องแบบที่พาร์เรบุจันนี่ตัวเรื่องบาลลูจันนโรดีอยากจะได้ฮาร์ดได้ฮาร์ดยุกยาอพยพอ่ะโอ้แล้ววิโรก็จะบอกวิชิตมาดูเสียงไหนสิ่งที่เสียงที่มันต้อง
จ้าเป็นดีต่อยกันยี่กาดาสิมังเงี้ยเจ้าเพื่อบอกแค่เรื่องยี่ที่ยี่ฉันมือเจ้าเสด็จนี่เนี่ยจะส่งเดียร์ใต้ไข่สยามรู้เว้ยไอ้ดีต่างก็ทิ้งจุดตัวไหนเนี่ยชินิมิวรีเลยชี้แก่เราเจ้าฮัจจี้ยี่กาดาดีสาวโบอัดเต็นโตเนร่ากันเลยอัดชินิคู่กูอยากเอาตุ้มโบเนร่าลุสู้จ้าไป จันรู้กินดีกินดีเนี่ยใช่ไหมสิไอ้ยาต้องอีกแค่ยี่กระดาษสิไอ้ที่ต้องขยันแต่มาในประมาณเนาะต้องประมาณต้องอีกแค่ขยันสิเดไอ้เนี่ยท้องเนี่ยอภิคามียาเทียนวะเนาะไอ้บางทีก็เศร้าเลยเนี่ยท้องจะเสียเราไปดูยี่กระดาษแล้วเศร้าเลยอย่างเนี่ยเราไปบางทีก็ไอ้ต้องขยันอีอย่าตัวมีมีอาต้องในชีวิตไอ้โอ้ได้ก็อีกอะไรยิ้มร้อนเนาะ จีนยุ่งตัวเลยค่ะจ้าไอ้เนี่ยดูสิจีนจะต้องลุกยังลุกไปไอ้เนี่ยเพ่งชูบีดาพิจารณาบ่ยี่อาเลเซส่วนเองจะทั้งเนี่ยมึงกล่าวว่าทั่วโลกไหนผู้ยี่แย่เพราะแต่เรื่องนี้ป๋อมาฮัจจี้ยี่กระดาษสีมันเงี้ยงูตีสาวผู้ไอ้เนี่ยเซส่วนเองวันจีชนะใช่ไหนเงี้ยเลเซสเทโลยีอาณาไปอพเวเนจะยุ่งไหนเงี้ยงาสุโนฮูดรูโกมิรูกาเนี่ยทั้งชาวคุณเนี่ยลับเรียกตะโพดูนี่ละมายี่ทุกเกจาราบา เสมาเนี่ยยิ่งใจไม่ยาชิดได้เข็งกะละมากยิ่งปีเนี่ยด้วยเนี่ยยิ่งมิวรินนี่แทนเนี่ยดีตาเรามาจีจ้าฮิกาตาสิมันเก่งด้วยกูลงว่ามันลูกกูยิ่งปีดูเรเน่ยิ่งเนี่ยชาวเนี่ยสังจีกูเนี่ยพูดกับเจ้าชาวต้องสูนี่จ้าไปเลยที่ลุงยุทธ์ต้องสูนี่เนี่ยจะเป็นมาเสด็จเนี่ยดีตาด้วยงานยิ่งเล่นกับเพื่อนจ้าใจเพื่อนพี่ป้าเกเรตัวปีดูเรียมยิ่งงูเสียงสังเวยมาเสบีชาวนี่ใจอะไรดีเนี่ยเชิงที่พี่ไปเลย เนี่ยกูส่งความทุกข์ที่เนี่ยไปแต่เมื่อเจ้าลงงานหน่วยกูที่ใกล้สุดลูกคุยชุบขับคันยามูริกาเลสได้พี่นี่เลยลูกสบายเลยฮัจจี้ยี่กาตาบ่าวเองแต่หน่วยมีป้อมมาจีจ้าเยอเลสส่วนเองทุลุงในเนี่ยยี่กาตาสีมันเก่งสลีกูที่สาวผู้ยาราเจ้าที่สีมันเก่งหน่วยกันเนี่ยเนื้อส่วนเลสจะอามิกาวัตตาตังกวยเราทุลุงในผู้ยี่เอปิโรสุยาเสสจูซาลาเกเรลู KRWE
KRW ရဲ့ထုတ်ပြန်ချက်တွေရတော့ဒီစီမံကိန်းတွေမှာပါဝင်ပတ်သက်နေတဲ့အိန္ဒိယနိုင်ငံတွေကတော့ထိုင်းနိုင်ငံနဲ့တရုတ်နိုင်ငံတွေဖြစ်ကြပါတယ်။ဒါပေမဲ့အခုစစ်ကောင်စီကပြန်လဲအကောင့်ထဲပေါ်မဲ့အခြေအနေမှာတော့ဘယ်နိုင်ငံတွေပါဝင်ပတ်သက်မယ်ဆိုတာကိုအတိအကျမသိရသေးပါဘူး။ဒီကောမဲ့ယူကိုဒိက္ခာမရှိရဲ့ကုမ္ပဏီတွေဒီဆယ်ဆောင်ဆိုင်ဝင်စားကြတယ်။ ဟာဘီတော့မှဘလို့ကုမ္ပဏီတွေကဆယ်ဆောင်ဆိုင်ဝင်စားလဲတော့ဒီအချို့ဟိုဘလို့ကုမ္ပဏီတရားမဝင်မှောင်ခိုးလုပ်ငန်းတွေဆယ်ကိုအမိပြုတ်ဖို့တခြားမှောင်ခိုးလုပ်ငန်းလုပ်ရှင်တဲ့ကုမ္ပဏီရတာဒီဆယ်အကြီးစားတွေစောက်မှုတွေကိုစိတ်ဝင်စားကြတယ်။ဒါတော့ကုမ္ပဏီအနေနဲ့အခုသူတို့ထပ်ဆောက်ဖို့ငွေကြေးချေးပေးခြင်းပေါ့နော်။ဘန်ဒီကနေငွေချေးပေးခြင်းကုမ္ပဏီအနေနဲ့အကောင့်ထဲပေါ
ားတွေရဲ့ဤစရာအိမ်တွေပျောက်သွားအောင်ရေမြုပ်သွားအောင်လုပ်ရမယ်အတူတူပဲမလို့သိမှုဒီပြင်ကျွန်တော်တို့ရှားမားရဲ့ဇီဝမျိုးကွဲတွေတစ်တော်တွေကိုပျက်စီးသွားအောင်လုပ်တဲ့လူတွေနဲ့အတူတူပဲဒီတော့ရှားပါတဲ့ဇီဝမျိုးကွဲမရှိခြင်းအပြင်တိုင်းပြည်ကဘာကြီးတွေပုံပြီးတော့မှကုလရေးမှုတွေပျက်စီးမှုတွေဖြစ်လာတယ်ဒီတော့သူတို့တွေဒီကဘာကြီးကိုဖျက်ဆီးဖို့အတွက်အာကုကြီးအာလှုပ်ဆောင်နေကြတဲ့သူနဲ့အတူတူပဲဆိုရဲလင်းတဲ့တင်းစကားကိုကျွန်တော်ပြောချင်တယ်ဗျဒါကြောင့်ရင်းနှီးမြှုပ်နှံမှုလုံးကြမဲ့ကုမ္ပဏီတွေအနေနဲ့အာနာသိန်းစစ်ကောင်စီနဲ့လုံးဝမပူးပေါင်းသင့်ဘူးလို့လည်းဆိုကြပါရယ်။တွားရောက်ပူးပေါင်းတဲ့နိုင်ငံတွေကုမ္ပဏီတွေဟာလည်းမြန်မာပြည်သူတွေအပေါ်တစ္ဆာဖောက်သူလူခွင့်ရေးကိုနားမလည်တဲ့လူတွေအတ္တမသမားတွေဖြစ်ကြတယ်လို့ဆက်ပြောပါရယ်။အစိုးရမဟုတ်တဲ့လူနဲ့တွားပူးပေါင်းလုပ်တယ်ဆိုတဲ့ကကျွန်တော်ထင်တယ်စစ်ကောင်စီဒီဟိုဘယ်လိုခေါ်မလဲဒီပြည်သူတွေရေးကိုယုံတင်မြောက်တဲ့အစိုးရကြီးကအာဏာလုယူတဲ့လူဟောတကူအာဏာလုတဲ့တကူပေါ့နော်အဲ့လိုမျိုးပြောလို့ရတယ်ပြီးတော့မှပြည်သူတွေရဲ့ပုံမှန်အပြစ်မဲ့တဲ့ပြည်သူတွေပေါ်မှာသွေးဆုံးတွေရဲ့ဟောဟိုတရက်လုံးစစ်ရဆုံးချင်းတော့မတက်ဖြတ်တဲ့မြို့ပေါ်မှာဆိုလဲငင်းလို့မရအောင်မြို့နေအိမ်မှာရှိရလူတွေကအစပစ်ခတ်တိုက်ခတ်တယ်ပြီးတော့ဟောအသက်ရွယ်ဗျာဟိုနှုတ်ဆိုးရွယ်ကလေးအစပစ်တက်ခတ်တဲ့လူတွေစာနာစိတ်မရှိတဲ့လူတွေဖြစ်တယ်အဲ့လိုစာနာစိတ်မရှိတဲ့လူတွေနဲ့အကျိုးတူလှုပ်ဆောင်တဲ့လူတွေဒီလေအဲ့လိုမျိုးဟိုဘယ်လိုခေါ်မလဲမတရားတဲ့သူချင်းအတ္တမသမားတွေပဲအချင်းချင်းသူတို့ပူပေါင်းလှုပ်ဆောင်ကြတာဖြစ်တယ်ပေါ့ကျွန်တော်ကအဲ့လိုမျိုးဟိုမြင်တယ်ပြီးတော့ဟောနောက်ကလောဘသားတွေပေါ့နော်ဗျာဒီအချိန်မှာကဘယ်လိုခေါ်မလဲပွဲလက်နှုတ်ဖြာခင်းလှုပ်တဲ့လူမျိုးဒီတို့ဒါဟိုစစ်ကောင်စီဒီမတရားတာပြည်ပြည်နဲ့ပြီးတော့အစိုးရတရားမဟုတ်တာပြည်ပြည်နဲ့ဒီလိုမျိုးဝင်ရောက်လုကန်ချင်းကဘာဖြစ်တာလဲဆိုတော့ဒီပြည်ပြည်တွေပေါ်မှာဆက်လက်ပြီးတော့မှသွေးဆွန်အောင်လုပ်တဲ့လူတွေဖြစ်တယ်ပြီးတော့မှဒီသွေးဆွန်တဲ့အရာကိုသူနှစ်ချိုက်တဲ့လူတွေဖြစ်တယ်သူတို့ဒီလည်းအာဏာရှင်တွေပဲဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်ပြောချင်တာနိုင်ငံတကာအပါအဝင်အိမ်နီးချင်းနိုင်ငံတွေအနေနဲ့စစ်အာဏာရှင်ကိုတိုက်ထုတ်နေကြတဲ့မြန်မာပြည်သူတွေနဲ့အတူပူးပေါင်းရပ်တည်ပြီးမြန်မာနိုင်ငံမှာစစ်မှန်တဲ့ငြိမ်းချမ်းရေးနဲ့ Federal Democracy ပေါ်ထွန်းလာနိုင်ရေးအတွက်ပူးပေါင်းပါဝင်ပေးကြဖို့လည်းတိုက်တွန်းတောင်းဆိုနေကြပါတယ်ရှင်ဒီစစ်ကောင်စီမြောက်လာဦးဆောင်တဲ့ဒီစစ်တပ်ကမစီရဘူးဒီလိုလေစစ်တပ်ရဲ့သူတို့အနိုင်ရရှိရသူတို့ချူစီပွားတဲ့သူတို့ဘာမှမဆိုတဲ့ကုန်လဲလို့နေ။နော်ပြည်သူတွေသူတို့လူသားတိုင်းဖြစ်သူတို့ကာကွယ်ပြီးတော့မှသူတို့ရတယ်သူတို့တိုက်လို့နေ။နော်သူတို့ပြောနေတယ်သူတို့ပြည်သူသူတို့ပြတ်တနေတယ်လို့ဆိုတော့နော်ဒီစီအနယ်အောက်ရှုကိုအပြည့်အဖြစ်ရှာပြဖို့လို့လေကျွန်တော်တို့မြန်မာနိုင်ငံချင်းချင်းနဲ့ခုပြီမှတ်တယ်ခုပြီနဲ့တကယ်စစ်မှန်တဲ့ရင်းချင်းကြီးကိုဟိုတွားနေဖို့ဆိုဒီစစ်ကောင်စီကိုအမြန်ဆုံးအပြတ်နော်ရှင်းထုတ်နိုင်မှသာလေ။နော်ကျွန်တော်တို့ဒီလိုလာတဲ့ Federal Democracy တွေကျွန်တော်တို့စစ်စစ်ဖောက်လို့ရဓမ္မမဟုတ်တော့ကျွန်တော်နောက်ထပ်နော်ဒီ CNN ရဲ့အုပ်ချုပ်မှုစနစ်အောက်မှာပဲကျွန်တော်ဆက်သွားမယ်ဆိုရင်ကျွန်တော်တို့နိုင်ငံရဲ့ရေးချဲ့ရေးဖို့ပြရေးကပုံမှန်ဆုံးပြတဲ့ဘက်နောက်ဆုံးပါဖြစ်သွားမယ်ဆိုတော့ကျွန်တော်နိုင်ငံကကျွန်တော်တို့ကမ္ဘာနိုင်ငံထဲကျွန်တော်တို့ Neighboring Country တို့ခပ်ပြီးတဲ့နိုင်ငံဖြစ်သွားလိမ့်မယ်။ဒီကမ္ဘာကိုတို့ခပ်ပြီးတဲ့နိုင်ငံဖြစ်သွားလိမ့်မယ်။အခုကြည့်လို့ထိုင်းနိုင်ငံမှာဝင်လာတဲ့မန်ဂရက်တွေကျွန်တော်တို့ဒီချမ်းနိုင်ငံမှာသွားတဲ့မန်ဂရက်တွေတာဒီပေါဝူချီဒါနိုင်ငံပြည်သူ့ရဲ့နိုင်ငံရေးအခြေအနေငင်းချဲ့ရေးမြင်နေတဲ့ကြောင့်ဒီမှာရတဲ့ neighboring country တို့ကိုအများကြီးတွားပြီးတော့မှဝထုတ်ဖို့ဖြစ်နေတဲ့ဟာတွေဖြစ်တယ်။ဆိုတော့ကျွန်တော်ဒီမှာပြောချင်တာဒီ neighboring country ကလည်းဒီ CNR ရှိချုပ်ငြိပြီးကျွန်တော်တို့မန်ကတ်ရဲ့ new chain နဲ့မန်ကတ် federal democracy တည်ထောင်နိုင်ဖို့သူတို့ရဲ့ချုပ်ပေါင်းမှုတွေပြည်သူတွေနည်းလို့ဒါမှတော့ကျွန်တော်တို့နိုင်ငံက
ပူကောင်းတဲ့နိုင်ငံကကျွန်တော်တို့တောင်းနိုင်တယ်ဒါမှမဟုတ်တော့ကျွန်တော်တို့နိုင်ငံကကပတ်နိုင်ငံနဲ့ကျွန်တော်တို့အင်္ဂလိပ်နိုင်ငံတို့ဒုက္ခပြည့်တဲ့နိုင်ငံတစ်နိုင်ငံလို့ဖြစ်သွားတယ်